ပရိသတ်များအားလုံးမင်္ဂလာပါရှင်။ချန်နယ်ဘီရနေပြန်လည်လို့ကြိုဆိုလိုက်ပါရယ်။ဒီနေ့ပရိသတ်တွေအားလုံးအတွက်တင်ဆက်ပေးသွားမယ့်အကြောင်းအရာလေးကတော့တုံးဆက်ခုနှစ်နှစ်အရွယ်လို့မထင်ရအောင်တင်းငင်ရင်ကျက်တဲ့အလှတရားတွေကိုချပြလိုက်တဲ့မိုဟေကိုအကြောင်းပဲဖြစ်ပါရယ်။ပရိသတ်ကြီးတယောက်ဆောင်မိုဟေကိုကတော့ချက်ဖို့ကောင်းပြီလှပကြောက်ရွံ့နေပုံစံလေးနဲ့ပရိသတ်တွေရဲ့အားပေးမှုကိုတခ
wai si wai ye ko ba lou kai ni de tu phit ba de tu ma ga myanmar nai ngan ye tatiya sin a myet song thain tan min thami tat lan le phit ba de moehayko ga zat ga shwai ko mu re ga ni a chain a daw cha khita khana a na yu nei khe be me let shi ma ro san lan twa le tuk ko le ma paw win tyo saung tha bi praitat twi a she ko pyan le yauk shi la khe bi be phit ba de Zalan dre dre, Shaku tare debon li rigoli, Moehayko dia, a kulumu, bien le bido, we mia bike mari. Dinero, moga, mo se dain zakiari. Pana a dre, video shooting yaguinica, bon li rigo, tiare breathetini, shayari lobby libari. Meja kema, moya empty li rigo, tabio shayari lobby toma molo, samyo abe jamaoshi, tete moya breathetti, Moehayko liaro. ตองเซคนนี้อยวยช่องนี่ได้ตันออกฉิพ่อกาวลงมีลับปะลุนนี่บาเรเนาะฉิเสียกาวลงหลาเรมินทมีชองลีโมเฮโกยิจองเชนเนี่ยเจ็บปองนี่ริอาจองโกปริเตจีริอะตั่วเวญญะไปไล่บาเรปริเตจีอาลงงาโมเฮโกสุวานิญะมานายเงมาร่อมะตีได้ตูชิเมลุมะเทมาอ๋อเนาะเซซูเนี่ยนึกเจียงลุออมเยจอจาแค่ตูเพ็ดปิอ๋ออะคูเฉิงทีลีตู้เยซังงาจะมะตวาเวออมเยเนเซเวเพ็ดบาเร ไอ้ที่โลอ้อมเยมุริญาสว่าป้ายสั่นท่าราจองญมะเสอจีซงอนุปัญญาရှင်ฤเท่มาတော့တယောက်အပါဝင်မဲ့ဖြစ်ပါတယ်เนาะမိုးဟေကိုကတော့ပျော်ပျော်နေတက်တက်သူဖြစ်ပြီးတော့သူ့တငယ်ချင်းတွေသူ့နားမှာရှိနေတဲ့သူတွေအားလုံးကိုလည်းပျော်ရွှင်စေခြင်းသူပဲဖြစ်ပါတယ်မိုးဟေကိုကကြားရဆက်ရုပ်ဇက်ကောင်နိုင်ကိုလည်းပြပြင်းအောင်တယောက်ဆောင်နိုင်ခဲ့လို့အနုပညာလောကထဲမှာနာမည်တစ်ခုကိုအခိုင်အမာရရှိခဲ့ပါတယ် မိုးဟေကိုကအလူအတန်းတွေကိုလည်းရွှေရော်သူဖြစ်ပြီးတော့မကြာခဏဆိုသလိုဖုံးကြီးတွေနဲ့တက်ချင်းရွှဲအိုတွေကိုလှူဒန်းလေးရှိပါတယ်ပရိသတ်တွေကိုအရေးချစ်တဲ့မိုးဟေကိုကမကြာခဏဆိုသလိုပုံအသင်လေးတွေတင်ပေးရနေလိုင်းလွှဲနာတွေကိုလည်းပြုလုပ်လေးရှိပါတယ်ချန်နယ်ပီပရိသတ်ကြီးအတွက်တတိယလေးတွေကိုပြန်လဲကူးယူပြီးတော့တင်ဆက်ပေးလိုက်ပါတယ်နော် ပရိသတ်တွေအားလုံးကအနုပညာတတင်းလေးတွေကိုပေါ့ပေါ့ပါပါလေးသိကျင်နေဆိုရင်တော့ကျမတို့ရဲ့ channel လေးကို like and subscribe လေးနှိပ်ပေးခဲ့ပါအောင်ရှင်အားလုံးနဲ့နောက်တစ်ခေါက် video လေးမှလည်းပြန်လည်ပြီးတော့ဆုံတွေ့ကြပါရစေ